MC သင်းတော်ရဲ့ book reading program ကနေအားလုံးကိုပြန်လည်ပြီးကြိုဆိုပါရစေ။ဒီနေ့မှာဖျားခင်ပိတ်တဲ့အုံပြုထားတဲ့ဆရာကြီးစိုးလင်းအောင်ရေးသားထားတဲ့အသိပြစ်စုပန်အနာကဆိုတဲ့စာအုပ်လေးကနေတခန်းကိုကျွန်မဖတ်ပြသွားချင်ပါသေးတယ်။အဲ့တော့ကျွန်မဒီနေ့မှာဖတ်ပြသွားမယ့်အခန်းကတော့အခန်း9ဖြစ်ပါတယ်။အဲ့တော့ဆရာကဒီအခန်း9ရဲ့အစမှာဘာပြောထားလဲဆိုရင်သင်တောင်းတဲ့လောက်ပဲဖျားပေးတာမဟုတ်ဘူး။သင်မတောင်းတဲ့စုတွေကိုပါဖျားကပေးချင်တာ။တော့ခန်းကုန်းရဲ့ကောင်းစဉ်ကဘာလဲဆိုရင်မတောင်းတာလေးပေးတယ်လုံနိုင်ဖို့အတွက်ဒါဝိမြင့်ကြီးအနိစာရောက်ပြီးတဲ့အခါမှာရှောလမုန်ကဘီရင်ဖြစ်နန်းထိုင်ပါတယ်သူနန်းသက်ဆာမှာပဲကိဘောင်မြို့မှာဖယားကိုရစ်ပူဇော်တဲ့ညတဲ့ဖယားကသူ့စီကနေတောင်းချင်တဲ့ဆုတောင်းဖို့ရှောလမုန်ကိုပြောတယ်ကျွန်တော်တို့ကိုဖယားကလိုချင်တဲ့ဆုတောင်းပါလို့များပြောလိုက်လို့ကတော့တောင်းလိုက်မယ်ဖြစ်ချင်းပြီးမှာတာမဟုတ်ဘူးသူကတော့ထိရောက်ပြီးတကိုးပါတဲ့ဆုဖယားကိုတောင်းတယ်။အဲ့ဒီဆုတောင်းကဖယားကိုနစ်သက်စေတယ်တဲ့။ရွေးချယ်တော်မူ၍အရေးအတွက်အားဖြင့်အတိုင်းမသိများပြားစွာတော့ကိုရောဤလူမျိုးကြီးအလေး၌ကိုရောတွင်ရှိပါ၏လို့300ခန်းကြီး3ငွေရှိတယ်မှာပေါ်ပြလာတာဖြစ်ပါတယ်။တို့ဖြစ်၍ကိုရောတွင်နေကိုရောဤလူတို့ကိုတရားစီရင်နိုင်ပါမည်အကြောင်းကောင်းမကောင်းကိုပိုင်းခြား၍တည်တော်ညံကိုပေးသနာတော်မူပါအင်းများလောက်များစွာတော့ကိုရောဤလူတို့ကိုအဘိဓုဒီကိုအလိုအလျောက်တရားစီရင်နိုင်ပါမည်နည်းကိုတောင်းလျှောက်၏303ငွေ6ထဲမှာပေါ်ပြထားတယ်ထို့သောရှောလမုန်တောင်းလျှောက်သောပတ္ထနာစကားကိုထောင်ရဘုရားသည်မြတ်သက်တော်မူ၏လို့300ခန်းကြီး3ငွေ30ထဲမှာပေါ်ပြထားတာဖြစ်ပါရှောလမုန်မြင်းတောင်းတဲ့ဆုဟာဘုရားကိုမြတ်သက်စေတဲ့ဆုလို့ဆိုတယ်သူပါများတောင်းလိုက်လို့လေကိုယ်တော်ခန့်ထားတဲ့အလုပ်ကိုကောင်းမွန်စွာလုပ်နိုင်ဖို့အတွက်လိုအပ်တဲ့တရားစီရင်နိုင်တဲ့ဉာဏ်နဲ့ရှောလမုန်တိတာကသူ့ရဲ့အရေးချင်းပညာနဲ့ဖျားစေခိုင်းတာကိုမလုပ်နိုင်ဘူးဖျားတာမပိုင်သူဘလို့မှဖျားခိုင်းတဲ့အလုပ်ကိုကောင်းမွန်စွာလုပ်နိုင်မှာမဟုတ်ဘူးဒါကြောင့်ဖျားခိုင်းတဲ့အလုပ်ကိုပြင်လုပ်ချင်တယ်ဒါကြောင့်ဖျားမဆဖို့သူစွတ်တောင်းတယ်ဒီနေ့မပြည့်တဲ့စွတ်တောင်းချက်တွေနဲ့ဥတီချက်ကဘာကိုဥတီနေလဲကိုဖြစ်ချင်တော့ကိုဖះကပြည့်စုံဖို့အတွက်ဆုတောင်းမျိုးမဟုတ်ပဲပြည့်အပေါ်မှာဖះထားတဲ့ရည်ရွယ်ချက်ပန်းနိုင်ကိုအရောက်လမ်းဖို့အတွက်လိုအပ်တဲ့အထောက်အကူဖြစ်စေတဲ့ဖះဖြစ်ဖို့လိုတယ်အချို့လိုဆုတောင်းချက်တွေကတင့်ကိုဖះအကျဉ်းစီနဲ့ဘုံဘုံဝေးကွာစေပြီးတော့တဲ့အတ္တတာဖြစ်စည်းဖို့ရန်ဦးတည်နေတဲ့အရာတွေအများကြီးရှိတယ်ဆုတောင်းချက်တွေကိုဖះကအဖြေပေးတဲ့အခါမှာတိကျတဲ့ရည်ရွယ်ချက်ရှိတယ်တို့တရမိခွက်လို့တင်တောင်းတာအလုံးကိုလိုက်လံဖြည့်ဆွပေးဖို့အတွက်စိတ်ကူးမြင်နေကျွန်တော်တို့အများစုကငငယ်ကကြည့်ဖူးတဲ့ရုပ်ရှင်တွေကတ်တွန်းတွေရဲ့လွမ်းမိုးမှုတွေကိုခံရပြီးတော့အဲ့ဒီအတိုင်းပဲအရာခတ်သိမ်းကိုလိုက်လို့ပေးမဲ့တကိုးရှင်လို့ဖះကိုပုံဖော်မိတတ်ကြတယ်ရှောလမုန်ကြီးရဲ့ဆုတောင်းချက်ကဖះကိုနစ်သက်စေတဲ့အရာကဘာကြောင့်လဲဆိုတာသဘောပေါက်လောက်မယ်လို့ထင်တယ်မတောင်းတဲ့ဆုတွေကိုပါဖះကပေးတယ်ဆိုတဲ့ကောင်းစဉ်အောင်ပါဖះကမန်ကန်နဲ့ဆုတောင်းခြင်းကိုဖြည့်ပေးတဲ့အခါမှာတောင်းတဲ့အတိုင်းပဲတောင်းတာတော့ပဲပေးတာမဟုတ်ဘူးသူဟာတောင်းပန်တန်စီတမျှထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်သူမဟုတ်လားဒါကြောင့်ပေါလုကဒီလိုဆိုတဲ့ငါတို့နဲ့ပြုပြင်သောတကိုးတော်အတိုင်းငါတို့တောင်းပန်တန်စီတမျှထက်အလွန်ထူးခြားစွာပြုခြင်းကတတ်နိုင်တော်မူသောဖះသခင်လို့အဖက်320ထဲမှာပေါ်ပြထားတာဖြစ်ပါတယ်ရှောလမုန်ရဲ့ဆုတောင်းဟာတိတ်တူလုံးပေမဲ့အိမ်မက်ထဲမှာတောင်းတဲ့ဆုတောင်းဖြစ်ပေမဲ့ဖခင်ကမတောင်းတဲ့ဆုတွေကိုလည်းပေးခဲ့တယ်။တင်းရဲ့ဆုတောင်းခြင်းကအလိုတော်နဲ့ညီတဲ့ဆုတောင်းဖြစ်မေဆိုရင်တင်းမတောင်းတဲ့ဆုတွေကိုလည်းတတမှာမြင့်တွေ့ခံစားခွင့်ရမယ်။ဖခင်သခင်ကလည်းတင်းဒီထိုတို့အောက်မေ့၍စီးစိမ်ဥစ္စာ၊ကုန်အတည်ကိုမတောင်း၊ရန်သူတို့ရဲ့အသက်ကိုလည်းမတောင်း၊တာရှည်တို့အသက်ကိုလည်းမတောင်း၊ငါခန့်ထားတော့တင်းအစိုးရတော့ငါ့အဲ့လူမျိုးကိုတရားစီရင်ခြင်းကတတ်နိုင်လို့ဉာဏ်ပညာကိုတော့ကိုဖို့တောင်းတော့ကြောင်းဆိုပြီးမှ131ထဲမှာပေါ်ပြလာတယ်အဲ့တော့ညံပညာကိုငါပေးဤထုံမတပါတင့်ရှေ့မှာဖြစ်ပူတော့ရှင်ဘီရင်နဲ့တင့်နောက်၌ဖြစ်လက်တန်းတော့ရှင်ဘီရင်တယောက်မြမမီနိုင်မိအကြောင်းစီစဉ်ဥစ္စာဂုံအတီရေကိုလည်းငါပေးမိဟိုမိန့်တော်မူတယ်လို့131ထဲမှာပေါ်ပြထားတာပါအတိတ်မှာရောအနာဂတ်မှာရောတင့်ကိုဘယ်သူမှမမီနိုင်အောင်ကိုဖះကလုတ်ပေးမိလို့ဂတိပေးတယ်ဘလောက်များအောင်အောင်လို့ဆရာကောင်းလိုက်တလေရှောလမုန်မင်းရဲ့ဘညာနဲ့စီစဉ်ကုန်အတီဟာဘီတူမလိုက်မမီနိုင်တဲ့အကြောင်းရင်းကဘာလဲ
စုတောင်းခြင်းပဲမဟုတ်လားဒီလိုပြစ်စုပန်မှာထူးခြားတဲ့လူတယောက်ရှိမှရှိရတူတွေနောက်မှာရှိရလူတွေရောလိုက်လို့မမိနိုင်အောင်ကောင်းကြီးခံစားရတဲ့တတကိုခံစားရဖို့အခြားအကြောင်းရင်းများရှိနိုင်ပါဦးမလားအာဗြဟံဘာကြောင့်စုတောင်းရှေ့အဖြေရတယ်လဲအာနိချက်တွေရှိလို့ဖရာစကားနားမထောင်ဘူးလို့ထင်မှတ်ပြီးတင်ငယ်နေတဲ့လူတွေတွေ့ဘူးတဲ့သူတို့ပြောပြတော့လေမန္တလိုသူတို့ဘဝအခြေအနေရသူတို့ဟာအမားတွေလုခဲ့တယ်။ဒါနဲ့သူတို့လိုအပ်ချက်တွေကိုဖခင်ကလစ်လူရှုပစ်ထားတယ်လို့ကိုယ့်ကိုယ်တတ်မှတ်ပြီးတော့အကြီးအကျယ်စိတ်သက်ကြနေကြတယ်။အာဗြဟံအသက်တာအကြောင်းပြောပြစေ။ဖခင်ကအကြိမ်ကြိမ်ထင်ရှားပြီးတော့သူနဲ့သူရှိတယ်။ကိုယ်ကမဲကောင်းကြီးပေးမယ်လို့အကြိမ်ကြိမ်ပြောခဲ့ပေမဲ့ပြဿနာကြုံလာတဲ့အခါမှာသူဖခင်ကိုယ်ကချင်းကိုတတိမရပဲသူဟာသူလုံခြုံဖို့အစီအမံတွေရေးဆွဲခဲ့တယ်။သူရဲ့အကောင်းဆုံးအကြံစီကသူ့မိမကိုညီမဖြစ်တယ်လို့လိမ့်လိမ့်ချင်းမှတကယ်ပြောမယ်ဆိုရင်လေညီမလည်းတော်နေပြန်သေးတယ်။ဒါပေမဲ့သူတို့လင်မယားဖြစ်နေတယ်ဆိုတာကိုတော့ဝတ်ထားခဲ့တယ်။ဒါနဲ့အပိမလက်ကသူ့မိမကိုသဘောကျတဲ့အခါမှာလက်ဆောင်တွေပေးပြီးတော့တင်းသွားတယ်။သူ့အကြံစီကမအောင်မြင်လိုက်ဘူး။ပထမအချိန်လဲသူ့သားမျိုးကြုံဖူးတယ်။ဒါကိုတင်ခန်းစာမယူပဲတည်တိုင်းဆက်လုပ်တဲ့လူဖက်ကအားနေပေမဲ့ဖျားဖက်ကတော့တကယ်ကိုကောင်းမြတ်တယ်သူဂတိအတိုင်းအပိမလက်စီကိုညဖက်မှာကြွလာပြီးတော့ဒါအာဗြဟံရဲ့မယားဖြစ်ကြောင်းဒါကိုထိရင်တင်မဲ့အချောင်းကိုတတိပေးခဲ့တယ်နောက်နေ့မနက်မှာအာဗြဟံစီမှာဆွတ်တောင်းခံဖို့လဲပြောခဲ့တယ်အာဗြဟံမယားကိုတိမ့်တဲ့အတွက်ကြောင့်သူနဲ့ပတ်သက်တဲ့သူတွေဟာကလေးမမွေးနိုင်တဲ့အမင်္ဂလာကိုတက်ရောက်ခံစားခဲ့ရတယ်ဖယားကချစ်ချင်းမင်းတော့ဒီအရာကလွတ်မြောက်ဖို့အာဗြဟံစီကနေဆွတ်တောင်းခံမှာပဲလွတ်မြောက်မေးလို့ဖယားကပြောတယ်စဉ်းစားကြည့်ပါအောင်ကိုကိုလိန်တဲ့သူစီမှာတွားပြီးဆွတ်တောင်းခံရမယ်ဆိုတော့ဘလို့ဖြစ်နိုင်မှာလဲအာဗြဟံကဖယားရဲ့လူဖြစ်တဲ့အတွက်သူအမားလုပ်ခဲ့မိတယ်ဒါပေမဲ့သူဆွတ်တောင်းတဲ့အခါမှာဖယားကအဘိမလက်နဲ့အိမ်သူအိမ်သားတွေကိုဆွတ်တောင်းခြင်းအဖြေပေးခဲ့တယ်အဖြေရတာအာဗြဟံသိကောင်းနေလို့မဟုတ်ဘူးဖယားအလုံးကောင်းမြတ်လို့ပါဒီလိုပြောတဲ့အခါမှာလှုပ်ချင်တာလှုပ်ပြီးဆွတ်တောင်းလဲရပါတယ်လို့ဆိုလိုတာမဟုတ်ပါဘူး။တခါတလေလူတွေကဆွတ်တောင်းပြီးဖြေရတဲ့အခါမှာကိုဘလောက်ကောင်းတယ်ဖခင်နဲ့ဘလောက်မှန်တယ်ဆိုတာကိုဆွတ်တောင်းတဲ့အဖြေကိုကြည့်ပြီးဆုံးဖြတ်တတ်တယ်။တကယ်တော့မဟုတ်ဘူးဖခင်ကဂတိပေးတယ်။ "तू ပေးမယ်"လို့ပြောတဲ့အတိုင်းပေးတယ်။သင်ဘက်ကအားနေနေရင်လည်း "तू အားမနေဘူး။အဖြေရတိုင်းကောင်းကြည့်ရတာမဟုတ်ဘူး"ဆိုတဲ့ကောင်းစဉ်အောင်မှာဆွတ်တောင်းခြင်းအဖြေရပေမဲ့မင်္ဂလာမဖြစ်တဲ့သူတယောက်အကြောင်းကိုဆက်ပြောချင်တယ်။သူကတော့မောရှေ။အားလုံးတည်တဲ့အတိုင်းပဲတောထဲမှာနှစ်၄၀လေးနေတဲ့ချိန်မှာအေးတရီလာလူတွေကိုသူ့လောက်စိတ်ရှည်ပြီးတော့ဦးဆောင်နိုင်တာသူပဲရှိတယ်။ရဖျားကသူ့ကိုဘယ်လောက်တောင်ပြောတလေဆိုရင်မောရှေဒီမြေကြီးပေါ်မှာရှိနေတော့သူအပေါင်းတို့ထက်သာ၍နူးညံ့တိမ်မွေ့တော့သဘောရှိတယ်လို့တောလျာချမ်းစနစ်သုံးထဲမှာပြောပြထားတာဖြစ်ပါတယ်။ဖော်ပြထားတာဖြစ်ပါတယ်။မြေကြီးပေါ်မှာအနူးညံ့တိမ်မွေ့ဆုံးလို့တောင်ဆိုတယ်ဒါပေမဲ့သူခန္ဓာငယ်ကုန်ပြီးတော့ပေါက်ကွေးတဲ့အချိန်တစ်ချိန်ရောက်လာတယ်။လူပဲတခါတလေတိခနိုင်တာဆုံးသွားတဲ့အချိန်ရှိတာပေါ့။ဣတရီလလူတွေရေလောင်းတာကို तू ဣတရီလလူတွေရေတောင်းတာကို तू တောသားနဲ့ဖယားတခင်ခိုင်းတော့မလုပ်ပွင့်နဲ့စိတ်လိုက်မှန်ပါလုတ်ခဲ့မိတယ်။လန်ဒန်တို့ကိုကန်ယူပြီးသင်ရကိုအာရုံပါနဲ့ပရိတ်သတ်များကိုစုဝေးစေလို့သူတို့ရှေ့မှာကြောက်ကိုမာထားလို့ကြောက်တီမိမိရေကိုထွက်စေ၍ပရိတ်သတ်များနဲ့သူတို့တိတ်ဆတ်များတို့အားတောက်ဖို့ရေကိုပေးရမည်ဟုတောလျာကျမ်း28ထဲမှာဖော်ပြထားတာဖြစ်ပါတယ်။မောရှေအားမိတ်တော်မူသည့်အတိုင်းမောရှေဒီလန်ဒန်တို့ကိုထောင်ရဖျားရှေ့တော်ကယူ၍တောလျာကျမ်း29အာရုံဘာလျက်ပရိတ်သတ်တို့ကိုကြောက်ရှေ့မှာစုဝေးစေပြီးလင်အချင်းတပုံတို့နားထောင်ကြလော။ငါတို့ဒီသူတို့အဖို့ဤကြောက်ထဲကရေကိုထွက်စေရမည်လို့ဆိုလျက်ဆိုပြီးမှတိုးလျာကျမ်း20အငယ်တစ်ထဲမှာဖော်ပြထားတာဖြစ်ပါတယ်။မိမိလက်ကိုဆန့်၍ကြောက်ကိုလန်တန်နဲ့နှကြိမ်ရိုက်တဲ့ဖြစ်ရေဒီများစွာထွက်၍လူပရိသတ်တို့နဲ့တိရစ္ဆာန်တို့တောက်ရကြ၏လို့တိုးလျာကျမ်း27ထဲမှာဖော်ပြထားတယ်။သူ့ကိုဖခင်ကကြောက်ကိုမာထားဖို့ပဲပြောပေမဲ့သူကကြောက်ကိုနှကြိမ်အောင်ရိုက်ခဲ့တယ်။အော်ဩစရာကောင်းတာကရေများစွာထွက်လာတာပါပဲ။သူဖခင်ခိုင်းတဲ့အတိုင်းမလုပ်ခဲ့ပေမဲ့ဖခင်ကတော့သူ့ဂတိအတိုင်းလုပ်ခဲ့တယ်ဆိုတာတွေ့ရတယ်။ဆူတောင်းတာအဖြေရတိုင်းဖယားနဲ့မန်ကန်နေဆိုတာမဟုတ်ဘူးသူတွေရှေ့မှာတော့သူတို့ကောင်းဆောင်ကြီးကအောင်းအောင်းဖို့ကောင်းပြီးဖယားကသူဆူတောင်းတဲ့အတိုင်းအဖြေပေးနေတယ်လို့မြင်ပေမဲ့ဖယားကမောရှေကိုဒီလိုပြောတယ်ထောင်ရဖယားကလည်းသင်တို့ဒီငါ့ကိုမယုံကြည်
ဣသရေလအမျိုးသားတို့ရှေ့မှာငါ့ကိုမယုံမသိပြုတော့ကြောင်းဣပရိသတ်တို့အားငါပေးတော့ပြီးတော့သင်တို့ဒီပို့ဆောင်တော့ခွင့်ကိုမရကြဟုမောရှေနဲ့အာရုံတို့အားမိန့်တော်မူတယ်လို့တော်လေရာကျန်20စနစ်ထဲမှာပေါ်ပြထားတယ်။တော့ဒီလုပ်ရက်ဟာတမန်လုပ်ရက်ပေးလို့သင်မြင်ကောင်းမြင်မဲ့တာယုံကြည်ခြင်းမရှိတဲ့အပြုတ်မှုနဲ့ဘုရားကိုမယုံမသိလို့ချင်းလို့တတ်မှတ်တယ်။တခါတလေဘုရားပြောတဲ့စကားအတိုင်းမလုပ်ပဲကိုယ်စိတ်ခံစားတဲ့အတိုင်းလှုပ်ဆောင်တာကြည်ကြည်မမအပြစ်မဟုတ်ပါဘူးလို့ထင်ကောင်းထင်မဲ့တကယ်လို့ဒီအပြိုးဆိုတဲ့လုပ်ရက်ကဘုရားကိုမယုံမသိပြုတာဖြစ်ပြီးတော့ဘုရားကသူ့ကိုဂတိတော်မြေထဲကိုဝင်ခွင့်မပေးတော့ဘူး။အဲ့တော့အစဉ်ပြေသလိုဖြစ်ပေမဲ့အနာဂတ်အတွက်တော့တကပေါက်ပိတ်သွားခဲ့တယ်။မောရှေကဖရာကိုချင်းချင်းတခြားအရာတွေအတွက်တောင်းဆိုခဲ့နှမြ။အကုံဖရာကလိုက်ပြောခဲ့တာချိမဲ့။ဒါပေမဲ့ဒီကိစ္စမှာတော့ဖရာကလုံးဝကိုမောရှေတောင်းဆိုမှုကိုလက်မခံတော့ဘူး။ဒီနေ့သူ့လူတွေလိုအပ်ချက်အတွက်ဆုတောင်းတဲ့အခါမှာဖရာပြောတဲ့အတိုင်းမလိုက်နိုင်ခဲ့တာသူ့အနာဂတ်မှာအများကြီးထိခိုက်နစ်နာခဲ့တယ်။ပြစ်စုပံမှာတော့ဘာမှမဖြစ်သလိုဖြစ်ပေမဲ့အနာဂတ်တော့အရန်ကိုထိခိုက်တယ်မဟုတ်လား။နှစ်ပေါင်းများစွာပင်ပန်းခံပြီးအနာရောက်မှလွေသွားခဲ့ရတာဘလောက်များရင်နာစရာကောင်းလိုက်လဲစွတ်တောင်းတဲ့အခါမှာဖယားကိုယိုသည်လေးစားတဲ့နှလုံးသားရှိဖို့လိုတယ်ဒါကြောင့်လည်းယေရှုကစွတ်တောင်းချက်ထဲမှာနာမတော်အားယိုသည်လေးမျက်ချင်းရှိပါစေလို့တောင်းခဲ့တာပေါ့မယုံမသိပဲသင်စွတ်တောင်းချက်တကိုရမယ်လို့မျှော်လင့်နေသေးတယ်ဆိုရင်အခုရချင်မှရမယ်အနာဂတ်မှာတော့မသိချာတော့ဘူးစုတောင်းခြင်းအတ္တတာရှိရဲ့ဒုတိယအတွက်တတိထားရမယ့်အချက်တစ်ချက်ကိုလည်းဒီနေရာမှာမြင်ရတယ်။စုတောင်းပြီးတော့ဖယားစကားကိုနားထောင်တတ်ဖို့လည်းသင်ယူဖို့လိုတယ်။ဖယားစကားနားထောင်ပေးနဲ့ဖယားကသူ့ကိုယိုသေးတယ်၊ယုံကြည်တယ်လို့မတတ်မှတ်ဘူး။အချို့စုတောင်းချက်အပြည့်တွေကအခုတွက်ပဲဖြစ်တယ်။အနာဂတ်အတွက်တော့မဟုတ်ဘူး။ဖယားနဲ့မန်ကန်စွာအသက်ရှင်နေဆိုရင်အခုရောအနာဂတ်ရောကြီးမားတဲ့ကောင်းကြီးမင်္ဂလာနဲ့ပြေဝမှာတည်ချပါတယ်။အဲ့တော့ဆရာဒီမှာရေးထားတဲ့အရာကပေါ့နော်။ဒီနေ့ဖခင်ရဲ့စကားကိုနားထောင်ပြီးဆုတောင်းတဲ့သူရဲ့ဆုတောင်းချက်ကိုဖခင်ကအပြည့်ပေးတယ်ဆိုတဲ့အရာကိုမြင်ရတယ်။အဲ့ဒီတော့ကျွန်တော်တို့ဒီနေ့နဲ့စပြီးကျွန်တော်တို့ဖခင်ရဲ့စကားကိုနားထောင်ပြီးမှကျွန်တော်တို့လိုချင်တဲ့ဆုတွေကိုဖခင်စီမှာတောင်းရအောင်လို့အယောက်ချင်းစတဲ့ကိုခွာပေးချင်ပါတယ်။အယောက်ချင်းစတဲ့ကိုဖခင်ကထုပေးကောင်းကြီးပေးပါစေ။